အားလုံးပဲမင်္ဂလာပါကျွန်တော်ဒီ chapter 7နေ chapter 7မှာဆိုရင်တော့ကျွန်တော်ဒီ table ဆွဲတာနဲ့ပတ်သက်ပြီးတော့ပြောပြမှာဖြစ်ပါတယ်အကယ်၍ Microsoft Word ထဲမှာဒီဇာတ်ကွက်ဆွဲပြီးမှသုံးမယ်ဆိုရင်တော့ table ကိုသုံးပြီးတော့ဆွဲရမှာဖြစ်ပါတယ်ဒီဘက်တော့ insert ထဲကနေဒီဘက်ကိုယူပြီးမှဇာတ်ကွက်ယူဆွဲရမှာဖြစ်ပါတယ်insert ထဲကနေဒီဘက်နေမှကျွန်တော်ဒီကနေဒီဘက်လိုချင်လောက်ကိုယူပြီးမှဆွဲလို့ရတယ်ဒါမှမဟုတ်ရင်အကွက်ဒီ row နဲ့ column နဲ့အတိအကျတည်တယ်ဆိုရင် insert ဒီဘက်နေမှထည့်ရမှာဖြစ်ပါတယ်ဒီ insert ဒီဘက်မှာဆိုရင် number of column က column အရေအတွက် column ဘယ်လောက်ရှိလဲပေါ့နော် number row ကတော့ row အရေအတွက်ကိုထည့်ပြီးမှ okay နေလိုက်တာဒီဘက်ထွက်လာမှာဖြစ်ပါတယ်အခုကျွန်တော် exercise 5မှာဆိုရင်ဒါဒီဘက်တစ်ခုရှိမှာပေါ့နော်အခုဒီမှာဒီ table ဆိုရင် column ကျတော့5ခုရှိမယ် row ကကျတော့3 4 5 6 9ခုရှိမယ်ဒါ column 5ခု row ကတော့9ခုရှိမယ်ပေါ့နော်ဒါ table လေးဆွဲထားပါတယ်တကယ်ဒီ table ထဲမှာထောက်လိုက်ပြီဆိုရင်ဒီ table 2လေးထွက်လာပြီးမှ design tab နဲ့ layout tab နဲ့နှစ်ခုထွက်လာတယ်ဒီကနေ design မှာဆိုရင်ကျွန်တော်ဒီ design အရာလေးတွေပြောင်းလို့ရတယ် table မှာထောက်ပြီးမှဒီကနေလိုချင်တဲ့ design ပုံစံကိုရွေးပြီးမှရွေးလိုက်ရင်ဆိုဒီအောက်မှာပြောင်းသွားတယ်ပေါ့နော်ဒါတော့ဒီမှာ design ပြောတကယ်လို့လိုချင်တဲ့ဟာကို select မှတ်ပြီးမှဒီ shade တွေကနေပြောင်းလဲရတယ်ဒီဟာကလည်းဒါ design အရာကိုပြောင်းတာပဲပေါ့နော်ကျွန်တော်ဒီမှာဆိုရင် design မှာဆိုရင်တော့ဒီဟာတွေတောင်းလို့ရမယ်ကျွန်တော် layout မှာဆိုရင်တော့ insert above insert below ဒါ insert ကဒါထပ်တိုးတယ်ဒီ row column တွေကိုထပ်တိုးတယ်ဆိုရင် insert နဲ့တိုးတယ်delete ကတော့ဖြတ်တယ်ပေါ့နော်ဒါ layout ထဲမှာရှိတဲ့ဟာတွေပါ insert above ကတော့အပေါ်မှာဝင်တယ် insert below အောက်မှာဝင်တယ်ဒါကတော့ row ကိုထည့်တယ်ဒါ row ခုနကတော့ချထားတဲ့နေရာရဲ့အပေါ်နဲ့အောက်ပေါ့နော်ကိုလိုချင်တဲ့နေရာမှာထည့်လို့ရတယ်တကယ်လို့ insert left insert right ကတော့ဒါ column ကိုထည့်တာပါ insert left ဆိုတော့ဒါဘယ်ဘက်မှာထည့်တယ် insert right ဆိုတော့ညာဘက် column မှာထည့်တယ်ပေါ့နော်တကယ်လို့ပြန်ဖြတ်မယ်ဆိုရင်တော့ delete row ကကျတော့ row တစ်ခုလုံးဖြတ်တယ် delete column တစ်ခုလုံးဖြတ်တယ် delete table ကကျတော့ table တစ်ခုလုံးဖြတ်တယ်တကယ်လို့ delete cell ဆိုရင်တော့ cell တစ်ခွက်ထဲကိုဖြတ်တာပေါ့နော်ဥပမာဒီဟာကိုဖြတ်မယ်ဆိုရင်ကျွန်တော်ဒီဖြတ်ချင်တဲ့နေရာမှာချမယ်ဖြတ်ချင်တဲ့ cell အခွက်မှာချပြီးမှ delete cell ပြီးမှ shift cell left ဆိုရင်တော့တစ်ခွက်ပြတ်ပြီးမှညာဘက်ကဟာတွေကဘယ်ဘက်ကိုရွှေ့လာဒါကတော့တစ်ခွက်ပြတ်ပြီးမှဒီနားမှာတစ်ခွက်လွတ်သွားမယ်ဆိုတော့ညာဘက်မှာရှိတဲ့ cell အခွက်တွေကဘယ်ဘက်ကိုရွှေ့လာတာပေါ့နော် shift cell up ကတော့အောက်က cell အခွက်တွေကအပေါ်ကိုတက်လာတာကိုပြောတာပါ delete under row ကတော့ row အားလုံးကိုရွှေ့တယ် under column ကတော့ column တစ်ခုလုံးကိုဖြတ်တယ်ပေါ့နော်ညနေရွေးလိုက်မှအခု shift cell left ကိုရွေးမှ okay ဆိုရင်ညာဘက်မှာရှိတဲ့ဒီ cell ခွက်တွေကဘယ်ဘက်ကိုရွှေ့လာတယ်ညာဘက်မှာတစ်ခွက်ရောသွားတယ်ပေါ့နော်ဒီတိုင်းတွေ့ရမှာပါအနောက်ကိုပြန်ဆုပ်ချင်တော့ကျွန်တော်ဒီထိပ်ဘယ်ဘက်ထိပ်တောင်းကနေမှဒီများလေးကနေလူးလို့ယူလို့ရပါတယ် column တစ်ခုလုံးဖြတ်ရင် delete column row ဖြတ်မယ်ဆိုရင်ဒီ row မှာချပြီးမှ delete row နဲ့ဖြတ်လို့ရပါတယ်ဒီဘက်မှာဆိုရင်တော့ split table ကျတော့ table ကိုနှစ်ချမ်းခွဲမယ်ဆိုရင်ကျွန်တော် split table နှိပ်လိုက်ရင်ဒါ table နှစ်ခုဖြစ်သွားပါတယ်အလယ်မှာချပြီးမှ delete ပြန်နှိပ်လိုက်ရင်ဒါ table နှစ်ခုပြန်ပေါင်းသွားတယ် split cell ကတော့ cell အကွက်တစ်ကွက်စီခွဲတယ် insert above ဒီမှာ table တစ်ခုထည့်လိုက်ပြီးမှrow တစ်ခုထည့်လိုက်ပြီးမှကျွန်တော်ဒီ cell ဘောကိုခွဲမယ်ဆိုရင်ဒီ cell မှာချပြီးမှ split cell ဒီတော့ split cell ဒီ cell ကွက်တစ်ခုကိုခွဲမယ်ဆိုရင် column ဘယ်တစ်ခုထားမလဲ row ဘယ်တစ်ခုထားမလဲပေါ့နော်ဥပမာ row column ကိုနှစ်ခုထားမယ် row လည်းနှစ်ခုထားမယ်ဆိုရင် row column 2 row 2ပြီးမှ okay ဆိုရင်ဒါ၄ကွက်ဖြစ်သွားတာပေါ့နော်ဒီ cell ကွက်တစ်ကွက်တည်းကိုကျွန်တော်၄ကွက်ပြန်ခွဲလိုက်တာပါနောက်တစ်ခုကကျတော့ split cell ရဲ့ဘေးမှာ match cell ဆိုတာရှိတယ်သူကဒီဥစ္စာမှာကျတော့ match cell မှာကျတော့အကွက်ကိုပေါင်းတာပါတကယ်လို့ဒီ၃ခွက်ကိုပေါင်းမယ်ဆိုရင်ဒီအကွက်၃ခွက်ကို select မှတ်ပြီးမှကျွန်တော် match cell လုပ်ရင်ဒါတစ်ခွက်တည်းဖြစ်သွားတာပါနော်ဒီကောင်တော့အကွက်ကိုတစ်ခွက်တည်းဖြစ်သွားတာပါဒီဘက်မှာသူရဲ့ဒီ cell အကွက်ရဲ့ alignment ရှိရအခုဆိုရင်ကျွန်တော်ဒီအပေါ်ထိပ်ဘက်တောက်မှာရှိရပါတော့တကယ်လို့ center ဆိုတော့ဒါအလယ်မှာရှိရဘယ်ဘက်ညာဘက်ကိုလိုချင်တဲ့ပုံစံယူထားလို့ရတယ်text direction ကတော့ထောင်းတယ်စာကိုထောင်းတဲ့အချိန်မှာအသုံးပြုတယ်
ဒါဆိုတော့ရှင်းရှင်းပဲဒီဘက်ကတော့ sorting ကျွန်တော်ငယ်စဉ်ကြီးလိုက်ကြီးစဉ်ငယ်လိုက်စီရပါတော့လိုချင်တဲ့ဒီဆဲခွက်မှာထောက်ပြီးမှဒီဘက်မှာထောက်ပြီးမှကျွန်တော်ဒီမှာ sorting ကိုရွေးလိုက်ပြီးဆိုရင်ဒီ my data has header ဘောနော် header now header row ဒါဆိုရင် no header row ဘောနော်ဒါ header row ရွေးထားပြီးမှစီလို့ရမှာပါအဲ့မှာဆို sort by ဆိုပြီးမှဘယ်ဟာကိုစီပလဲဥမာ item list ကိုစီမလားဒါမှမဟုတ်ရင်2006ကိုစီမလား2009ကိုစီမလားဒါရွေးလို့ရပါတယ်ဥမာ2006ကိုစီမယ်ဆိုရင်ဒီကနေ2006ကိုရွေးမှာ ascending ဒီဘက်ညာဘက်မှာ ascending ဆိုတော့ငယ်စဉ်ကြီးလိုက်ကိုပြောတယ် descending ဆိုရင်ကြီးစဉ်ငယ်လိုက်ပေါ့နော်အဲ့ဒါဆိုရင်ရွေးလိုက်ပြီးမှကျွန်တော်ဒီဥစ္စာထိတ်ဆုံးမှာအကြီးဆုံးထားပြီးအောက်ဆုံးမှာအငယ်ဆုံးထားမယ်ဆိုရင် descending ပြီးမှ okay ဆိုရင်2006ကိုကြီးစဉ်ငယ်လိုက်စီပါပြပါတယ်ဒီကနေမှာတဖြည်းဖြည်းငယ်သွားပါတော့ဒါငယ်စဉ်ကြီးလိုက်ကြီးစဉ်ငယ်လိုက်စီလို့ရပါတယ်ဒါတော့ sorting ကနေစီရပါ